သူကကလူပျော်စရာသင်းငယ်သူစင်တွေကြံကြံတာရနဲ့သူအမဲချစ်ပတာရစုံငုံကြီးဘလောက်ဒီနိုင်နိုင်ခွင့်မီဘူဟာတွေအပြိုင်ခွင့်မီဟောဘလောက်ဒီနိုင်နိုင်ခွင့်မီဘူဟာတွေအပြိုင်ခွင့်မီအကြံပန်းတွေလိုင်လိုင်မွေးကန်ငေါ်ပန်းတွေလည်းသိပြတ်ထုံချီသူချစ်ကိုကွာချစ်လိုက်အချစ်ကပုံပြီးပြည့်စုံသွားတတ်တယ်လူပညာအလောက်ဆိုတာကခေါင်းပန်းလန်တဲ့အလောက်မျိုးမအောင်မြင်ဘူးဆိုလို့ရှိရင်သူ့အဖေလိုကယ်ရီသမားဖြစ်မှာလို့အမေသူအောင်မြင်မယ်မအောင်မြင်ဘူးမဆိုင်ဘူးသူကြာရှုံးတဲ့ချိန်မှာလည်းသူ့ဘေးနားမှာရှိကျင်တာငါတို့မိသားစုဘာကြီးပြိုကွဲပျက်စီးသွားတာမင်းရဲ့မိသားမျိုးအစင်တန်းမျိုးနဲ့တူလေကြော်ပြီးတော့မတွက်ချက်နိုင်ဘူးဆိုလို့ရှိရင်ငါစိတ်ဝါးရလို့မနေတော့ဘူးဟဲ့ဘင်းကပတ်စံရှိရရရဖြည့်ရှင်းလို့ရမထည့်နေရလားမင်းတို့တကူကောင်းသမားတွေတော့ငါကြည့်တော့ငါဖန်ပြီးလာမုံကွာမင်းလာလေလာတော့ဒီဒီကရော့ဒီကောင်တော်တော်လွန်နေပြီဘရယ်အဘရယ်လေသူဘရော့မခွန့်လွတ်မှာထက်စက်ပီမုံနေမှာမလို့ချင်ဘူးကောင်းပါလေတောက်တော့ဝမ်းနေလို့နေတယ်ဘာကြောင့်လဲလို့တော့မမေ့နဲ့ကျွန်တော်ကြောင့်ပဲရဲတိုင်းနိုင်ချင်းခဲ့မိခဲ့တယ်ကျွန်တော်ကိုခွင့်လို့ပို့ပြောပေးကြပါခွဲငါ့ရဲ့အချစ်ဆုံးတငယ်ချင်းဟုတ်လားငါချစ်တဲ့လူကပေါ့ငါဘဝထဲနဲ့ဆွဲထုတ်သွားရတယ်လို့တန်ချင်မအေးပြော်ရရဆက်ဆက်ထိုးနဲ့လိုက်တဲ့အဖြစ်ပြက်စီတခုခုဖြစ်ခဲ့မယ်ဆိုရင်အတားစင်ငယ်မသားအနေနဲ့ရက်တည်တယ်ဘုလိုလည်းမဖြစ်ဘူး။အေးပြာမင်းညီမလေးအေး